မူမီနယ်ရှိရေပေးတင်ပီတူရဲ့အတွက်အစားနရိခအကူအညီတွေအရေးပေါ်လိုအပ်နေတယ်လို့မွန်ပြည်လူ့အခွင့်အရေးဖောင်ဒေးရှင်း HURFOM ကပြောပါတယ်ဒီတဲ့င်းကိုတော့ကူပီတာကတင်ဆက်ပေးထားပါဗျ။မွန်ပြည်နယ်ထဲကရေတန်ဖြူစရာကြိုက်ထုံဘီလင်းကြိုက်မျောတထုံအစရှိတဲ့မြို့နယ်တွေမှာခြေရွာပေါင်း100ကျော်ရင်းနှီးမြှုပ်ခဲ့တာဖြစ်ပါတယ်။အခုရွာ100ကျော်နေရှမ်းမှာလေအခုကရွာ340လောက်ကပြန်ပြီးတော့ရေကြတယ်။ရေကြမယ်လို့ရေတက်ပြီးတော့နော်ဒီအပြက်စီးရေနော်နေလို့အိုးအိမ်နေလို့မရတော့တာတွေနော်ဆန္ဒရိက္ခာတွေပျက်စီးသွားတာတွေရှိတယ်။ဆိုတော့တောက်လျှောက်ရင်ဆိုင်ကျုံတွေ့နေရတယ်ဆိုတော့ခါကျတော့ဘယ်ချိန်တန်တက်ပြီးဘယ်ချိန်ပြန်ကြမလဲဆိုတော့ပြောတတ်ဘူးမွန်ပြည်နယ်ရှိရွာတရကျော်ရေနစ်မြုပ်တာကျောက်လူဦးရေတောင်ကနန်ခန့်ဟာစားနပ်ရိက္ခာပြက်လက်မှုကျုံတွေရပြီးရေပြန်ကျသွားတဲ့ရွာတွေမှာလည်းအကူအညီတွေဆက်လက်လိုအပ်နေဆဲဖြစ်တယ်လို့မွန်ပြည်လူ့အခွင့်အရေးဖောင်ဒေးရှင်း HURFOM ကတာဝန်ရှိသူနိုင်အမွန်ကဆိုပါတယ်ဇူလိုင်လ24ရက်နေ့ကရေကြီးရေရှမ်းမှုစတင်ဖြစ်ပေါ်ခဲ့ပြီးဇူလိုင်လ31ရက်နေ့မှာကျေးရွာပေါင်း30ကျော်ရေပြန်ကျသွားပေမဲ့လည်းစားနပ်ရိက္ခာအကူအညီတွေရေပေါ်လိုအပ်နေဆဲဖြစ်တယ်လို့နိုင်အမွန်ကပြောပါတယ်မြို့ပြည်နယ်အားမြေပြင်နေထားရနစ်စင်ရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေတဲ့ဒေသဖြစ်တဲ့အပြင်တဘာဝတည်သောပြုံတီးမှုနဲ့မြစ်ချောင်းတွေတိမ်ကောလာတာကြောင့်ခုနှစ်မှာရေကြီးမှုဒဏ်ကိုပုံမဆိုးရွားစွာခံနေရတယ်လို့မိုပြီလူခွင့်ရင်ဖောင်ဒေးရှင်း HURFOM တောင်ရှိသူကဆိုပါတယ်အဲ့ဒီဒေတာတွေဟာရေဘေးဒုက္ခအပါဝင်စစ်ရေးပိပခပါရင်ဆိုင်ကြုံတွေ့နေရတယ်လို့နိုင်မွန်ကဆက်ပြောပါတယ်စစ်ဘေးကတိတ်မကြသေးဘူးနေချောင်းတက်ခတ်မှုတွေခံရတဲ့နေရာတွေရှိတယ်ဥပမာဆိုလို့ရှိရင်ဒါဟိုဒီစိတ်မျိုးမျိုးနဲ့နော်အရှိဘက်ကမှရှိတဲ့ရွာတွေအခုရေရောက်တဲ့မှာရှိနေကြရွာတွေတော်တော်များများကနော်စစ်ဘေးနောက်တစ်ခါဒီရေဘေးပေါ့နော်ဆိုတော့တောက်ချောက်ခံရတဲ့နေရာလေးဖြစ်တယ်။ရင်းမြုံနဲ့ဘီလင်းကြိုက်ထူဆိုလဲထူနီးလကောင်းပဲ။ဆိုတော့ဟိုအခုကဒီအာနာသိန်းအလွန်၃လနှစ်ကနေရာတိုင်းကြီးပါစစ်မြေပြင်ဖြစ်နေတယ်လေ။အဲစစ်မြေပြင်ထဲမှာထပ်ကထပ်ပြီးတော့ဒါတဘာပဝန်ကြီးရဲ့ဟလာဒီဒီစင်ကုန်ချက်တွေထပ်ပြီးတော့နော်ချင်းချောက်မှုတွေထပ်ပြီးတော့ဖြစ်တဲ့အခါကျတော့ဟိုနှစ်ဆင်ပါနော်နှစ်ပူဖြစ်သွားတယ်။မွန်ပြည်နယ်မှာရေဘေးကြောက်ကလင်းငယ်တအူးနဲ့လူကြီးတအူးတေဆုံးခဲ့ပြီးဒေသခံတွေရဲ့အိုးအိမ်အများပြားပျက်စီးခဲ့ပါတယ်။